ฟันสีชิลาลีดิ้งวิ่งจะมาช่วยเชื่อเสียเพื่อเดอโอโปอีเซเว่นซิอันนี้ติดชะชะต้องอยู่บีบีดีฟงเลยค่ะประตูเรียตรวจติดต่อเลยอาตาเจลีดีอันนี้เจลีดีจังโลประตูเรียเว่ยดีฟงเลยวิ่งเชื่อวิ่งติดเนสุราลีโกฮันนี่ออเนสรีวิวลีลูกิตามาพิบาร์เอะสามนิสงดีจีบีบ้า let's get started hello อัลเวนมิงลาวาฮันนี่ทัดทัดพิบาร์เอะฮันนี่พิเศษการีพิอาร์เจซูไลปาร์เอะแกรีวิวเลยจังมาพิโอเคฮันนี่ฮูนั่งเงินก็ซีก็เนี่ยมีมาซีก็มาสูรุษีฟงเลียปนอ่ะบัจจ์ฟงเลียเนี่ยมิเรชฟงเลียยังอ่ะตัวเรียวมีอะไรที่มาไปฮันนี่เทครีวิวว่าบัจจ์จิโรชีเลยบัจจ์ฟงเลียมิเรชฟงเลียสูรุษีรู้อ่ะเช่าตัวเนี่ยตัวรู้อ่ะเช่าลีชินีอันนี้จะลีชินีออร์เรกาวเนี่ยดีฟงเลียบัจจ์ฟงเลียเลยเนี่ยลีชานี่เปลี่ยนอ่ะที่เราฮันนี่รีวิวอะไรเนี่ยเนี่ยฟงตลอดรีวิวลูกผู้ชี้แก่เด็กขามาสูรุษีตัวอ่ะอันนี้จะลีดีอ่ะยูซาริตัวซิมบีเนี่ยต้องรู้ตัว Oppo A7 สึกก็เลยอะไรอยู่เว้ยตัวมาอาตาเจลีดิชิเอ still ตัวมาอันนี้เจลีดิชิเนี่ยโหมะตัว default นี่ก็บลูลูรีตัวเพิ่มเลยให้หนูจะจิๆละยาฮะนี่ละแต่มาชื่อเนี่ย Oppo A7 สึกเลยอ่ะဆိုတော့ရှင် budget မကြဒီ mirage မကြ phone တလုံးလို့ပြောရမယ်ပထမဆုံးเนี่ยသူ့ရဲ့ design မှာ big quality ဘိုင်းနဲ့ဟန်ဒီလို phone တလုံး default ကိုကင်တော့ရတာအချင်းကြီး blue ရှိနေပေါ့เนาะဆို design မှာမြင်ရတဲ့အချိန်မှာသူက glowing blue ဆိုတဲ့ color လေးဆိုတော့အရင်ထွက်ခဲ့တဲ့ Oppo A series တည်တဆာလို့ရှင် design မှာအများကြီးအဆင့်မြင့်တင်ထားတာဟန်ဒီတွေ့ရတယ်design လေးကလည်းပို့ပြီးလှလာရေးကြွလာတယ်2022ဆိုတော့အချိန်ကာလနဲ့ light အောင်လို့သူလုပ်ပေးထားတာလေးပဲနေသဘောကျတယ်ပြီးနောက်တစ်ခုကြိုက်တာကဘာလဲဆိုတော့နေ့စဉ်၃နေနဲ့သူကကဘာတက်ကင်စရာတော့အများကြီးမလိုဘူးဘာလို့လဲဆိုတော့ matte finish သားပုံစံမျိုးလုပ်ထားတဲ့အတွက်ကြောင့်မလို့သူကလက်ပွေရတယ်ဘာလို့တိတ်ပြောမထင်တွေ့ဘူးဒီလေး usage မှာ၃နေခါမှာဆိုလို့ရှိရင်လေသူက1တက်ကင်တော့အဆင်ပြေဖုန်းကလက်ထဲမှာအရင်ကြီးလဲလေးမနေဘူးအရင်ကြီးလဲပော့မနေဘူးအနေတော့အနေသားလေးနဲ့သူ့ရဲ့ battery size နဲ့သူ့ရဲ့ဖုန်းရဲ့ဒီအလေးချိန်ကဆိုလို့ရှိရင်အလုံးကွက်တိဖြစ်နေလို့ခံစားရတယ်။အနောက်ဘက်မှာတုံးမိထားတာကပလတ်စတစ်သား။ချိန်လိုက်တာနဲ့သူက4သိန်း5သိန်းကျော်တာဖုန်းလို့တော့မထင်ရဘူး။နည်းနည်းလေးတော့ချိန်ဖြစ်နေရဆိုတော့ look ပုံစံမျိုးရတယ်။ပလတ်စတစ်သားဆိုလို့ရှိရင်အရင်ကြီးကောင်းတဲ့ထဲမှာတော့မပါဘူး။နံပါတ်တစ်ခုရှိတာခုနပြောသလိုဒီဖုန်းလေးကကြစ်ကြစ်လေးလေးရှိတယ်။ power button ဘောလုံး button လေးတွေနှုတ်နှိပ်လို့ကောင်းတယ်။တခုပဲဟန်ဒီ fingerprint ထည့်ထားတာလေးကဆိုလို့ရှိရင်နည်းနည်းလေးလှုပ်နေတယ်ဆိုတော့ခံစားချက်လေးရတယ်။ဆိုတော့ fingerprint နှိပ်တဲ့အခါမှာဆိုလို့ရှိရင်ไอ้เนี่ยเอาตั้วပြီးတော့အားဆိုင်ပြီးထည့်နေရတာလေးကိုသိပ်ပြီးတော့သဘောမကျဘူးဒီထက်ပို့ပြီးတော့ big quality ဘက်မှာနည်းနည်းလေးအားဆိုင်ထုတ်ပြီးတော့ပို့ပြီးတော့ချစ်အောင်လုပ်နိုင်ဖို့ဟန်ဒီမျှော်လင့်ပါတယ်ခင်ဗျာ display ဘက်အောင်တွားရအောင်သူ့ရဲ့ display က 90Hz refresh rate ကိုသုံးမိတာလေဒါလေးကအားရဖို့ကောင်းတယ် IPS LCD display HD+ 6.56 inch display အဲ့မှာမှာသူက punch hole သုံးမိထားတယ် screen to body ratio ကလည်း video တွေပါကြီးဖို့အဆင်ပြေတဲ့အနေထားဒါပေမဲ့တခုရှိတာကသူ့ရဲ့ resolution က HD+ ပဲဖြစ်တဲ့အတွက်ကြောင့်ဟန်ဒီကိုဒါဒီဖုန်းမှာတိတ်ပြီးတော့အားမရပြီးရဲ့အချက်လိုဟန်ဒီပြောရမှာပဲခါတိုင်းဟန်ဒီအနေနဲ့ Full HD Display ကိုကြည့်နေကြဆိုတော့သူ့ရဲ့ကွာခြားချက်ကိုတော်တော်လေးသတိထားမိလိမ့်မယ်ပေါ့နော်ဆိုတော့ဗီဒီယိုတွေပါကြီးကြည့်လို့ရှင်ပို့ပြီးတော့တည်တာဒါကြောင့်မလို့ကိုယ့်ရဲ့ဖုန်းမှာဗီဒီယိုတွေပါကြီးအကြည့်များတယ် Entertainment ကိုလည်းအသားပေးခြင်း ਨੇ ပြီးတော့ဗီဒီယိုကြည့်တဲ့အခါမှာ Full HD မှာဆိုလို့ရှင်တော့ဒီဖုန်းကတင်တော်မဟုတ်တာတော့သိကြတယ် Side mounted fingerprint လေးကတော့လက်ရည်ဆိုတဲ့အခါလွယ်လို့ရှင်တွေ့တယ်သိကြတယ်အတန်ပိုင်းမှာဆိုလို့ရှိရင်သူ့မှာ single speaker နဲ့အတန်ထွက်ကျဲတယ်ဆိုပေမဲ့တခြင်းနားထောင်လို့ကောင်းတဲ့ထဲမှာတော့မပါဘူး။ဒါပေမဲ့နှကြက်နဲ့နားထောင်ခြင်းနဲ့ဆိုလို့ရှိရင်တော့သူ့မှာနှကြက်ပေါက်ပါလာသေးတယ်။အားမရလေပြောပြီးသွားပြီဆိုတော့သူ့ရဲ့အားရမိတဲ့ performance တွေအကြောင်းပြောရအောင်။ Snapdragon 680ပါတာကမှအာတာချက်လို့မေးခွန်းထုတ်နေတဲ့သူတွေရှိကောင်းရှိလိမ့်မယ်ပေါ့နော်။ဟန်ဒီကိုယ်တိုင်လည်းဒီအချက်ကိုစိတ်ဝင်စားတာမျိုး game soft ကြီးဖြစ်တယ်။ဒီမှာသဘောကျသွားတာက PUBG New State ကို Max Frame Rate ကိုမှ Light Graphic နဲ့ဆုပ်လို့ရတဲ့အချက်ပါပဲ။ပထမဟန်ဒီစမ်းတော့က line ကြောင့်လာတော့မသိဘူး။တစ်ခါတလေမှထစ်တာတွေပါလေးနည်းနည်းလေးရှိတယ်ဆိုပေမဲ့အဆင်ပြေပြေနဲ့ဆုပ်လို့ရတယ်။ game soft ရင်းနဲ့ပူတက်လာတာမျိုးမခံစားရဘူး။ဒီဖုန်းက heat issue တော်တော်လေးကိုနည်းတယ်။ daily usage မှာလည်းတွတ်တွတ်လပ်လပ်သုံးလို့ရတယ်။ multitasking အနေနဲ့မှာလည်းအဆင်ပြေတဲ့အချိန်မှာပါတယ်။ graphic အမြင့်ကြီးထားပြီးတော့ game soft လို့ကောင်းတဲ့ဖုန်းမဟုတ်ဘူးဆိုပေမဲ့ performance ဘာအတွက်တော့အဆင်ပြေတဲ့ဖုန်းလို့ပြောရအောင်။ performance နဲ့တဆက်တဲ့ဟန်ဒီကို battery lifeလေးကိုပြောရအောင်ဘက်ထရီလိုက်ကလည်းအခုလိုကာလမှာအဆင်ပြေတဲ့ဘက်ထရီလိုက်ဖြစ်တယ်။ဟန်ဒီကဖုန်းကိုအားပြည့်သွင်းထားပြီးတော့အလုပ်များနေရတယ်ပေါ့နော်။၃-၄ရက်လောက်ပြစ်ထားပြီးပြန်ကြည့်မိတဲ့အခါမှာသူ့ရဲ့ဘက်ထရီလိုက်က 70% လောက်တော့ကျန်သေးတယ်။ဆိုတော့မသုံးဘဲနဲ့ပြစ်ထားမယ်ဆိုတော့မှသူ့ဘာသူဘက်ထရီတိတ်မစားတဲ့ဖုန်းမျိုးဖြစ်တယ်။ YouTube တနားကြီးကြည့်တဲ့အခါမှာ 8% 720p ရုပ်ရှင်တနားကြီးကြည့်ပြီးတဲ့အခါမှာ 5% ပဲကုန်တယ်။PUBG ဆော့ကြည့်တော့တနားယူ 12% ပဲကုန်တာဆိုတော့တကယ်ကိုဘက်ထရီလိုက်မှာပါဝါစားတက်တာတဲ့ဖုန်းလို့ပြောရမှာပဲ။ဒါကြောင့်မလို့ Oppo A7 6ကဆိုလို့ရှိရင် Normal User တွေ Light User တွေအတွက်ဆိုလို့ရှိရင်တော့တရက်ခွဲရနေ2ရက်လောက်တော့အေးအေးဆေးဆေးအသုံးပြုလို့ရတဲ့ဖုန်းဖြစ်တယ်။ Charging ဘိုင်းမှာဆိုလို့ရှိရင်တော့ Super Book ကိုမှ 32 ဝတ်သုံးမိထားတယ်။ 0 to 100% ပြည့်ဖို့ဆိုလို့ရှိရင်တော့တနားဆွဆွလောက်ပဲကြာတယ်။ကင်မရာတောင်းပြောရင်သူ့ရဲ့ကြောဘက်မှာကင်မရာနှလုံးပါတယ်ဆိုပေမဲ့တကယ်အသုံးလို့ရတာသူ့ရဲ့အရှိကင်မရာဖြစ်တယ်။
50 megapixel ตัวเนี่ย main camera ก็2ใบย้ายလို့ရှင်တော့ပုံတော့မစိုးဒါပေမဲ့ color နဲ့ white balance ကပုံမှန်ပြန်ကြည့်လိုက်ရင်နောက်တနေအောင်ရောက်နေသလိုခံစားရတယ်ဆိုတော့ color လေးတွေကတိတ်ပြီးတော့မမှန်သေးဘူး saturation လေးတွေတချို့များတဲ့များသိတဲ့နေရာလေးများနေတယ် indoor မှာရိုက်မယ်ဆိုလို့ရှင်တော့ color လေးတွေကမစိုးဘူးဒါပေမဲ့ noise ထလွယ်တယ်လက်မငြိမ်လို့ရှင်ပုံတွေကလည်းဝါးသွားတာမျိုးကိုတွေ့နေရသေးတယ် selfie camera ကတော့အလင်းကောင်းပြီးတော့စိတ်ရှည်လို့ရှင်ပုံတော့မစိုးဘူးအလင်းနေတယ်ထင်လို့ရှင်လည်း flash ကို auto ထားပြီးတော့လိုအပ်ရင် night mode သုံးလို့ရသေးတယ်ဒါဆိုရင်အထိုက်လျောက်တော့အဆင်ပြေလိမ့်မယ်ကင်မရာဘိုင်းမှာဆိုလို့ရှိရင်တော့ဟန်ဒီတို့အများကြီးတော့မျောလင့်ထားလို့မရဘူးဒါပေမဲ့ main လေးတယောက်နေတယ်ပေါပေါပပါတပုံလေးတွေပဲရိုက်မယ်ဆိုရှယ်မီဒီယာပေါ်တင်ဖို့အတွက်လောက်ပဲဆိုလို့ရှိရင်တော့အဆင်ပြေတယ်ဆိုတော့တခုရှိတာဟန်ဒီတို့ကင်မရာဘိုင်းကိုကြည့်လို့ရှိရင်ကင်မရာ performance တခုလည်းမဟုတ်ပဲနဲ့ဟန်ဒီတို့သူ့မှာကင်မရာနဲ့ပတ်သက်ပြီးတော့ဘလူး software လေးတွေပါတာလဲဆိုတာအစားအသောက်ပြင်ကြည့်ရမယ်ဆိုတော့ Oppo မှာကြိုက်တာကအရင်တော့ကလေးရတော့ AI ကအရင်ကောင်းတယ်ဆိုတော့ selfie ရိုက်တဲ့အခါမှာဆိုလို့ရှိရင်သူ့ရဲ့ AI လေးနဲ့မျက်နှာလေးကိုပြင်ထားပေးတာလေးတွေ smooth လုပ်ပုံလေးတွေဟန်ဒီကမျက်နှာကိုပို့ပြီးကြော့အောင်လောက်အောင်လုပ်ပေးထားတာလေးကတော့တော်တော်လေးအဆင်ပြေတယ်ဟန်ဒီ selfie ရိုက်ကြည့်တဲ့အခါမှာဒီဖုန်းလေးက main ကလေးတွေပေါပေါပပါတက်ပုံရိုက်ဖို့အတွက်ဆိုလို့ရှိရင်တော့အဆင်ပြေတဲ့ဖုန်းလို့ပြောရမယ်အနောက်ကဘာလဲဆိုတော့ software ဘိုင်း software ဘိုင်းမှာဆိုလို့ရှိရင်ဟန်ဒီတက်ပုံလေးတွေကိုရိုက်ပြီးပြီဆိုလို့ရှိရင်အသေးစိတ်ဟန်ဒီကိုပြင်ပြလို့ရတယ်ဥပမာမျိုး main ကလေးတွေဆိုလို့ရှိရင်ဘယ် application ကိုသုံးပြီးတော့ edit လုပ်ရမှာလဲဆိုတော့အသေးစိတ်တိတ်ပြီးတော့မသိကြဘူးကွာဆိုတော့ဘာ application ကိုမှမျိုး down ဆရာလုံးဝထပ်မလို့တော့ဘူးအဲရိုက်ပြီးသားပုံလေးတွေကိုအလင်းလေးတွေထပ်တင်ခြင်းနဲ့ဖီလ်တာလေးတွေထပ်ထည့်ခြင်းနဲ့အာပြီးတော့ဟာကြတော့မျက်နှာလေးတွေတိတိကျကျအသေးစိတ်ထပ်ပြင်ခြင်းနဲ့ဆိုလို့ရှိရင်ဒီမှာအသေးစိတ်အကုန်လုံးပြင်လို့ရတာလေးတော်တော်လေးဟန်ဒီ impressive ဖြစ်မိရဲ့ Oppo ကဒါသူ့ရဲ့ software ဘက်မှာအများကြီး user experience ကောင်းအောင်လို့အားစိုက်ထားလို့မြင်တယ်ဆိုတော့ဓာတ်ပုံရိုက်နေရင်လည်းဟန်ဒီကိုကြိုက်တဲ့ filter လေးတွေရွေးချယ်လို့ရတာဆိုတော့ filter ဆိုမှလည်းဟန်ဒီအကြိုက်ဆုံးက filter ပဲ filter ဆိုလို့ရှိရင်ကွာဟန်ဒီကိုအာ vintage filter လေးတွေရောပြီးလို့ရှိရင် fresh ဖြစ်တဲ့ဟာလေးတွေရောပြီးတော့ဘုံတော့ style မျိုးစုံပေါ့နော် mood မျိုးစုံဖတာအများကြီးရှိတယ်ဆိုရိုက်နေတဲ့လေတခါလေးရွေးလို့ရတာလေးကတော်တော်လေးကိုအဆင်ပြေ software ဘိုင်းမှာဆိုလို့ရှိရင်တော့ Android 11ကိုအခြေခံထားတဲ့ Color OS ကိုတုံးထားတယ် Color OS တွေကိုဒီလထဲမှာ beta version ရတယ်လို့သိထားပေမဲ့ stable version ကဘယ်တော့ရမလဲမသိသေးဘူးဆိုတော့2022မှာမိတ်ဆက်တဲ့ဖုန်းတစ်လုံးအနေနဲ့က Android 12လေးကိုတုံးပေးထားလို့ရှိရင်တော့ဒီပို့ပြီးပျော်လေးပျော်မိလိမ့်မယ်ဆိုတော့နောက်တစ်ခုကောင်းတာကသူက stable တော်တော်လေးကိုဖြစ်တယ်။အဲဒီ Google Play Service တွေတုံးတဲ့အခါမှာလည်းအရင်တုံးလို့ချက်ချင်းမှုတွေအဆင်ပြေတယ်။အစဟန်ဒီပြောသွားတယ် Oppo fans တွေရှိလား။Oppo ဘာလို့သဘောကျတာလဲ Oppo ဖြစ်နေလို့ကြိုက်တာဘာဖြစ်လို့လဲဆိုတော့ Oppo ရဲ့ UI က Oppo Fancy တက်တကယ်ကိုအဆင်ပြေအောင်ထည့်ပေးထားတာဆိုတော့ဟန်ဒီဆိုလို့ရှိရင်လည်းဟိုးလွန်ခဲ့3-5နှစ်ကဒီ Oppo F3 F5 F7 ဆိုပြီးတော့တုံးခဲ့ဆိုတော့အဲ့မှာဘာလို့ Oppo ပဲဆက်ပြီးတော့ဝယ်နေမိတာလဲဆိုတော့ Oppo ဖုန်းမှာပါလာတဲ့ UI ကဂျက်ချာလေးတွေကောင်းကောင်းမွန်မွန်သုံးပြလို့ရတယ်လက်သုံးချောင်းနဲ့လို့ဆွဲချလိုက်တာနဲ့ split screen လုပ်လို့ရတာလက်သုံးချောင်းနဲ့အနေကိုလုပ်လို့ရတဲ့ဒီ gesture control တွေအများကြီးပါတယ်။ O လို့လုပ်လိုက်တာနဲ့အနေကိုနောက်ပိုင်းမှာတခြားဖုန်းတွေလည်းပါလာပါတယ်။ဒါပေမဲ့ O လို့လုပ်လိုက်တာနဲ့အနေကို music ကိုသွားတာမျိုးလို့ camera ဖွင့်တာမျိုးလို့ပြီးတော့သူ့လိုသူ့မှာသုံးရတဲ့ shortcut လေးတွေရာဆိုလို့ရှိရင်တကယ်သူ့ရဲ့ look and feel က simple လေးပို့ဖြစ်လာသလိုအနေကိုသုံးရတာဆိုလို့ရှိရင်လည်းဒီ application တစ်ခုနဲ့တစ်ခုသွားတာဆိုလို့ရှိရင်အရန်ကိုအဆင်ပြေလာတယ်။အခုနောက်ပိုင်းမှာဆိုလို့ရှိရင်လည်းသူ security ဘိုင်းအတွက် application တွေ lock လုပ်လို့ရအောင်ပြီးတော့ကိုယ့်ရဲ့ဓာတ်ပုံမျိုးဖွက်ထားလို့ရအောင်ဒီလို features လေးတွေပါထည့်ပေးထားသေးတယ်ပြီးတော့ gesture မှာဆိုလို့ရှိရင်လည်းဒီ Oppo A7 စက်မှာကလေးက air gesture ဆိုပြီးတော့ဗောနော်ဒါဆော့လို့ရတဲ့ဟာပေါ့ကလေးတွေနဲ့ဆိုလို့ရှိရင်လည်းကလေးလိုကောင်းတဲ့ဒါလက်လေးနဲ့ control လုပ်လို့ရတဲ့ scroll down လုပ်လို့ရတဲ့ features လေးလည်းထပ်ပြီးတော့ပါလာသေးတယ်ကဲ Oppo A7 စက်လေးကဘယ်သူတွေအတွက်ဖြစ်မလဲ battery ကတော်လေးကိုကြာရှည်ခံတဲ့ဖုန်းမျိုးဖြစ်ရမယ် UI မှန်းလည်း stable ဖြစ်ရမယ် Oppo ရဲ့ဒီ UI မှန်းကိုလည်းသဘောကျတယ်နောက်တစ်ခုကပုံပုံတော်တော်လက်လက်နဲ့ multitasking ဘိုင်းအတွက်အသုံးပြုမဲ့ရုံသမားတွေပြီးတော့ game ကိုပေါ့ပေါ့ပါပါဆော့ကျင်နေတဲ့သူတွေ mirage လောက်တော့သွားနိုင်တာ哦ဆိုတော့အဲ့လိုလူတွေတွေ့ဆိုလို့ရှိရင်အဆင်ပြေဖုန်းကိုခုမှစတော့မဲ့လူငယ်တွေတွေ့ဆိုလို့ရှိရင်လည်းအဆင်ပြေမယ်ပြီးတော့လူကြီးတွေပေါ့နော်လူကြီးတွေတွေ့ဆိုလို့ရှိရင်လည်းဒီဖုန်းကဘက်ထရီချရှိခံတာဖြစ်တဲ့အတွက်ကြောင့်အဆင်ပြေနောက်ခု secondary ဖုန်းတစ်လုံးကိုတိုင်ကင်သုံးကျင်နေတဲ့သူတွေဆိုလို့ရှိရင်လည်းအဆင်ပြေပြီးတော့ဖုန်းကို design လက်လက်လေးပေါ့နော် Oppo ဖုန်းမျိုးရရှိနေတဲ့သူတွေဆိုလို့ရှိရင်တော့ဒါလေးကယူချိစက်ဖြစ်မိမယ်ဆိုတော့ display ဘိုင်းနဲ့ camera ဘက်ကိုနည်းနည်းလေးပို့ပြီးတော့အားဆိုင်မယ်ဆိုလို့ရှိရင်တော့ဒီဖုန်းလေးကပို့ပြီးတော့ကောင်းသွားနိုင်မယ်လို့ဟန်နေမြင်ပါတယ် Oppo A7 6ရဲ့ review လေးနဲ့ပတ်သက်ပြီးတော့ဘယ်လိုထင်လဲမြင်လဲ Oppo A7 6ကိုရချင်လားဒီကိုအောက်မှာ comment လေးပြောပေးသွားပါအောင်နော်အစားနေဆုံးကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟန်နီကို update ချင်တဲ့ဆိုလို့ရှိရင်တော့ YouTube channel ကို subscribe လုပ်ပေးသွားပါလုံးဝမမေ့နဲ့နော် Facebook ကနေကြည့်နေတဲ့သူတွေလည်းဟန်နီကိုအမြဲအားပေးနေတဲ့သူဆိုရင် subscribe လုပ်ပြီးတော့ notification button လေးကို on ပေးသွားပါနော်အဲ့ဒါမှ video အစ်တစ်တွေထွက်လို့ရှိရင် notification တွေကရောက်လာမှဖြစ်ပါတယ်အစားနေဆုံးကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲတတ်တာ